တကောစကန်းဆက်မှုဇုံ93ရက်ကွယ်ဥပိုလိုင်းလမ်းမှာရှိတဲ့ကျောပေါ်ရေးဆက်ရုံမိလောင်မှုဖေဖော်ဝါရီလ18ရက်နေ့နေ့လယ်2နာရီဝန်းကျင်ကဖြစ်ပွားခဲ့ပြီးညနေ3နာရီခွဲမှာမင်းငိမ့်တက်နိုင်ခဲ့ကြောင်းမြန်မာနိုင်ငံမိသက်ဦးစီးဌာနမှသိရပါတယ်မီလောင်မှုကိုလေဘယ်တရီရင်အုပ်စုများထွက်ခွာငြိမ်သက်ခဲ့ရပြီးမီလောင်မှုအကြောင်းရင်းနဲ့ဆုံးရှုံးမှုတန်မိုးတို့အားမိသက်ဦးစီးဌာနမှဆက်လက်စစ်ဆေးဆောင်ရွက်လျက်ရှိကြောင်းသိရပါသည်